Hello မင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့ဒီ 1.5 volt remove battery ကိုအသုံးပြုပြီးတော့ဂျူတီဒီ inverter circuit ပြုလုပ်နည်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဗီဒီယိုလေးကိုစိတ်ဝင်စားရဲဆိုတော့ဆိုဒီ live ပါရေးပေးကြပါဗီဒီယိုတက်တဲ့တိုင်းဒီအောင်ကျွန်တော် channel လေးကို subscribe နေကြပေးဖို့မြတ်တာရက်ခပါတယ်နော်အဲ့တော့ကျွန်တော်အရင်ဆုံးဒီ LED ထဲမှာပါတဲ့ဒီ Faraday ကိုတစ်ခုလုံးမယ်ပေါ့နော်ပြီးရင်တော့အဲ့ဒီ Faraday ကိုဒီ coin အပတ်ရေ30ပတ်ပါမယ်အဲ့ဒါပြီးကြရင်တော့ဒီ right ကို30 030ဒီဖြစ်အောင်လို့အလယ်မှာ coin တစ်ချောင်းနဲ့ဆက်ပြီးတော့နောက်ထပ်အပတ်ရေ30ထပ်ပြီးတော့ပတ်ပါမယ်ကြောက်ပြီးသားပြီဆိုရင်တော့30 030ဆိုတဲ့အားလေးရသွားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ circuit board PCB လေးမှာတက်လိုက်မယ်ဒီကောင်လေးကိုပြီနော်ဒီကောင်လေးကိုကျွန်တော်ခဲတိုးလိုက်ပါမယ်နော်အဲ့တော့ခဲတိုးလို့ပြီးသားပြီဆိုတော့ဒီမှာ BD139 ဒီ transistor ပေါ့နော်ဒီကောင်လေးကိုအသုံးပြုမယ်ဒီကောင်လေးကတော့ ambient transistor ပဲဖြစ်ပါတယ်ဒီကောင်လေးရဲ့ပင်တွေကတော့ pin number 1က emitter pin number 2က collector pin number 3က base ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီခုနကတော့ရလာတဲ့30 coin ကို base နဲ့ collector မှာဆက်လိုက်မယ်0မှုကတော့ battery အပေါင်းအတွက်ထားမှာဖြစ်ပါတယ်ဒီကောင်က battery အပေါင်းကိုထားမှာဖြစ်ပါတယ်အဲ့ပြီးသားပြီဆိုရင်တော့ကျွန်တော်တို့ဒီ connector pin ကနေ 1and 4000 contact အုပ်တလုံးနဲ့အောက်ကိုထွက်ပါမယ်ပြီးရည်ဆိုရင်ကျွန်တော်တို့1000 microfarad 10 volt ဒီ capacitor နဲ့ဒီအောက်ပို့ထွက်ထားတဲ့ diode ကနေအပေါင်းကိုဆက်မယ်အနှုတ်ကဒီ transistor ရဲ့ emitter pin ကိုသွားဆက်မယ်ပေါ့နော်
ပြီးတော့ကျွန်တော်တို့ဒီမှာ post button switch ပေါ့နော်ဒီကောင်လေးကိုထည့်လိုက်ပါမယ်ကောင်လေးကတော့ဒီ battery ကို switch ထည့်ထားတာပဲဖြစ်ပါတယ်အဲ့ပြီးဆိုရင်တော့ကျွန်တော်တို့ဒီ LED လေးပေါ့နော် LED 3လုံးကိုကျွန်တော်တို့ series ဆက်မယ်ပေါ့နော်တန်းဆက်မှာပဲဖြစ်ပါတယ်အဲ့ဒါဆိုကျွန်တော်ဒီမှာတစ်ဖက်ကအပေါင်းတစ်ဖက်ကအနှုတ်ပေါ့နော်ဒီလိုရပါမယ်အဲ့တော့အနှုတ်ကခုနကတော့အောက်ပို့အနှုတ်နဲ့တွားပြီးတော့ join မယ်ပေါ့နော်ဒီ emitter pin နဲ့အောက်ပို့အနှုတ်နဲ့စုံတဲ့နေရာကို join မယ်အဲ့ဒါပြီးတော့အပေါင်းစားကိုဒီ capacitor ရဲ့အပေါင်းအောက်ပို့အပေါင်းကနေဒီ LED အပေါင်းကိုလာပြီးတော့ဆက်ပါနော်ပြီးတော့ကျွန်တော်ဒီမှာကျွန်တော် remote ပေါ့နော် remote ကိုစမ်းကြည့်မယ်ဒီချက်ဒီမှာကျွန်တော်မီးအောင်လေးမြင်နေရတယ်ဒါဆိုရင်ဒီအလုပ်လုပ်ကြည့်အောင်နော်သူရဲ့အထဲမှာပါတယ်ဒီ 1.5 volt battery လေးကိုကျွန်တော်ယူလိုက်မယ်တက်ခဲလေးပေါ့နော်ဒီတက်ခဲလေးကိုကျွန်တော်အသုံးပြုလိုက်မယ်အဲ့တော့ဒီမှာဆိုလို့ရှိရင်တက်ခဲမှာဒီအပေါင်းနဲ့အနှုတ်တက်ဖို့အတွက်ဒီမှာဟောက်ကလေးလေးတက်လိုက်ပြီနော်ပြီးတော့ဒီကောင်လေးကိုကျွန်တော်ခဲဆော်လိုက်ပါမယ်နော်ပြီးသွားပြီဆိုတော့ ਨੇ ဒီ battery ရဲ့အနှုတ်ကဒီ emitter ရဲ့ capacitor ရဲ့နှုတ်ရဲ့စုံနဲ့ဒီအောက်ကိုမှန်တဲ့နေရာမှာလာပြီးတော့ဆက်ပါမယ်ဒါက battery ရဲ့အနှုတ်ပါနော်အဲ့ဒီ battery ရဲ့အပေါင်းနေရာကနေရတော့ဒီ post button switch ကလေးကိုတစ်ချောင်းလာမယ်ပေါ့နော်ဒီခဲလေးရဲ့အပေါင်းနေရာက post button switch ကိုကြိုးစားလာမယ်နောက်ထပ်ကြိုးတစားကတော့ကျွန်တော်တို့ဒီနေ့ခုနကတော့ coin ရဲ့0ဘတ်ပေါ့နော်0တန်းကနေလာပြီးတော့ပို့ပေါ်တုံးဆွေရဲ့တစားကိုလာပြီးတော့ဆက်ပေးပါမယ်ဒါဆိုရင်ကျွန်တော်ဒီ circuit လေးရဲ့ပြီးကြပြီပေါ့နော်ဒီကောင်လေးကိုကျွန်တော်တို့စမ်းကြည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာဒီကြီးမြင့်မြင့်တဲ့အတိုင်း 1.5 volt battery နဲ့ဒီနိုင်ဖို့မီဒီလေးကိုပေါ့နော်လေးနေပြီဖြစ်ပါတယ်နော်လေးနားလည်းကောင်းပါတယ်ဒါကတော့အရေးပေါ်ဒီjuicy inverter ပေါ့နော်juicy inverter ပြုလုပ်နည်းလေးကိုဒီဗီဒီယိုလေးမှာတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဒီလိုအားပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်နောက်ထပ်ဗီဒီယိုတွေမှာတွေ့ကြပါမယ်